မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်သားညွှန်ကြားမှုအစည်းအဝေးဌာနမှနှစ်ထောင်နှစ်ဆယ်သုံးခုနှစ်နိုဝင်ဘာလဆယ်ရက်နေ့ညခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရေများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်မှာ32ဒီဂရီဆယ်ဆီယံ၊69ဒီဂရီဖာရန်ဟိုက်၊ရှန်ကုန်းမြို့မှာ35ဒီဂရီဆယ်ဆ
ပါတယ်ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသကျွန်းမှာဖောင်ရရှိတဲ့ပုံရံဘင်္ဂလားပြည်လောက်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီဘင်္ဂလားပြည်လောက်အလဲပိုင်းမှာတိမ်နေငယ်ဖြစ်တော်နေကကပလီပင်လေးပြင်းနေကျန်ဘင်္ဂလားပြည်လောက်ရုံမှာတိမ်တင့်တွေမှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပုံမှာကတော့ရခိုင်ပြည်နယ် အေရီတန်ဒီတာကြီးရှန်ကုန်းတိုင်းဒီတာကြီးပဲခူးတိုင်းဒီတာကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတန်ဒီတာကြီးတို့မှာမိုးဒိန်တောင်များဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးဒိန်တောင်များရွေ့လျာရနေရာတစ်လျှောက်မှာမိုးထစ်ချုံချင်းမိုးကြိုးပြင်းချင်းမျက်စိလက်ချင်းမိုးသီကြွေးချင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာချင်းစတဲ့မိုးလေဝသဖြစ်စင်များဖြစ်ပေါ်နိုင်ပါတယ်ကျန်တိုင်းဒီတာကြီးနဲ့
င်းမှာတိန်နေငယ်ဖြစ်ထွန်းနေကကပ်ပလီပင်လယ်ပြင်နေကျမ်းမင်္ဂလာပင်လယ်တို့မှာတိန်အသင့်တွေမှာတိန်ထူထပ်နေပါတယ်မြမပင်လယ်ပြင်မှာလိုင်းနေငယ်မှာတင်တင်ရှိပါမယ်လိုင်းမြမမြမကဲအောင်ရန်တရှောင်းနဲ့ကဲလွန်ပင်လယ်ပြင်တို့မှာ၃ဘီမှ၆ဘီကန်ရှိနိုင်ပါတယ်မနက်ဖြန်မွန်တဲချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့တနင်္လာရီတနင်္လာကြီးမှာနေရာနှံပြမွန်ပြည်နယ်မှာနေရာကျကျနဲ့ရခိုင်ပြည်နယ်အေရော်ရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရောက်ွက်ကြမိုးထချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာအများအပြားတာယာပါမယ်နေပြည်တော်နဲ့ညီတော်တွေမြက်ပြတ်မွန်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခမှန်ကြမှာတိမ်တင်တင်ဖြစ်တော့မယ်အနိုင်ဆုံးမူချိန်မှာ22ဒီဂရီဆက်စီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်လက်ပြမောတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းကြမှာလေတိမ်တင်တင်ဖြစ်ထွန်းပါမယ်။အနိုင်ဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်လက်ပြမောတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းကြမှာအများအပြားတာယာပါမယ်။အနိုင်ဆုံးမူချိန်မှာ23ဒီဂရီဆက်စီယံ83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရော်ရီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြမှာနေရာကျကျမိုးထချုံရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလရများအတွက်မိုးလေဝသခန့်မှန်းချက်များမှာနေပြည်တော်မှာတိမ်တင်တင်ဖြစ်ထွန်းပါမယ်။ရှမ်းကုန်းတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာတိမ်တင်တင်ဖြစ်ထွန်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။